မင်္ဂလာပါခင်ဗျာဒီနေ့ကတော့ထူးထူးခြားခြားကျွန်တော်တို့ဒီ Z Fan Company ကနေပြီးတော့ Australia နိုင်ငံတို့အစီ Super Bay အားစီကနေပြီးတော့ Pride အစီအစဉ်လေးရှိပါတယ်ခင်ဗျာအဲ့ Pride အစီအစဉ်လေးကဘယ်ကိုသွားမလဲဆိုတော့ထူးခြားတဲ့နေ့နှစ်ခုပေါ့နော်တစ်ခုကတော့ဗာလဲဆိုတော့အပြည်ပြည်ဆိုင်ရာတက်ကြီးပြည်ဝများနေအောက်တိုဘာ1ရက်နေ့မှာလည်းရှိပါတယ်နောက်တစ်ခုကမြန်မာပြည်မှာလည်းဒါသတင်းကျွမကြိုင်ခင်ချိန်လေးမှာကြောက်တော့မှာဆိုတော့အဲ့နှစ်ခုအတွက်အထိမ်းအမှတ်အနေနဲ့ Australia နိုင်ငံတို့ Super Bay အားဆင်မြန်အားစီကနေပြီးတော့ကျွန်တော်တို့ Pride အနေနဲ့တကုံစိတ်ကမ်းမြို့မှာရှိတဲ့ဘဝရေးတာမှာသွားပြီးတော့ဒီ YGW ဘဝရေးတာမှာသွားပြီးတော့ Pride စီစဉ်နေရှိပါတယ်ခင်ဗျာအဲ့တော့အခုကတော့ကားပေါ်မှာဝန်ထမ်းတွေလည်းစုံနေပြီကျွန်တော်တို့အားလုံးလည်းစုံနေပြီဆိုတော့ကားစထွက်မယ်နောက်မကြာခင်ချိန်တွင်မှာ activities အားလုံးတောက်လျှောက်စတင်ပြီးတော့ပြသမှာဖြစ်ပါတယ်ခင်ဗျာကျေးဇူးပြုပြီးရှုစားပါအောင် Let's go buddyဒီ YGW ဘဝရေးတာမှာဘိုးဘွားအလုံးမောင်ခုနဆရာတော်နဲ့လဲရှောက်ပြီးတော့မေးကြည့်တာတော့45ယောက်ရှိတယ်အဲ့ဒီဘိုးဘွား45ယောက်ကိုဒီအော်တိုဘားလာတရနေ့မှာကြောက်လာမယ်ဒါပြည်ပြည်ဆိုင်ရာเนาะဒါတက်ကြီးရွယ်ဦးတွေကိုစောက်ရှောက်ပေးရဲ့နေပေါ့เนาะအဲ့ဒီနေ့အထိမ်းမဲ့အတွက်ကောဒီတရင်ကျွတ်ပြီးဆိုလို့ရှိရင်ဒါကျွန်တော်တို့ဗုဒ္ဓဘာသာပြန်မာလူမျိုးတွေမှာဘိုးဘွားတွေကိုဂရုစိုက်ကြရတယ်ကတော့ကြရတယ်ကာရဝါပြုကြရတယ်အဲ့နှစ်ခုအထိမ်းမဲ့ဒီအတွက်အခြေခံပြီးတော့ Super Bay အဆင့်မြင့်အာဆီယံနေပြီးတော့သူကဘယ်ကလာလဲဆိုတော့ Australia နိုင်ငံကနေထုတ်ထားပေးတာပါအဲ့အဆင့်မြင့်အာဆီယံနေပြီးတော့ကျွန်တော်ကြီးမှုပြီးတော့ဘာလေးလုပ်ပေးမယ်ဆိုတော့မနေ့စာရေနေ့လယ်စာရေညစာရေဒါဒီ၃ခုကိုလူတိုင်းမယ်ဒါအပြင်လိုအပ်တဲ့တလစာဆေးဝါးတွေကိုလည်းဒီဘိုးဘွားတွေအတွက်လူတိုင်းပါမယ်နောက်တစ်ခုကဒီမှာဆရာတော်လေးရှိတယ်လိုအားပေးရေလည်းကျွန်တော်တို့ဒီမှာတွေ့နေရတဲ့အခါကျတော့ဒီမှာရှိတဲ့လိုအားပေးတွေကိုပါအကုန်လုံးကိုဒီ Super Bay အဆင့်မြင့်အာဆီယံနေပြီးတော့ကျွန်တော်လိုအပ်တဲ့ဆေးဝါးလေးလူတိုင်းမှုစီစဉ်လေးရှိပါတယ်အဲ့တော့ဒီမှာSuper Fit အဆင့်မြင့်အားစီ team ကလည်းကျွန်တော်ရဲ့ဘေးပညာမှာ ready ဖြစ်နေပါပြီခင်ဗျအသေးစိတ်ကိုဆက်ပြီးတော့တွားကြည့်လိုက်အောင် let's go ဘောမင်္ဂလာပါခင်ဗျမင်္ဂလာပါဟုတ်အဖေကဒီမှာလာနေတာလေအဖေကမျိုးသားမဆုံးခင်ပေါ့ခုနကပြောရအဖိုးကြီးကမေးတယ်ငါသိရင်နဲ့မင်းဘယ်မှာနေမှာလေရှင်းသားသမီး၃ယောက်နဲ့မနေဘူးလို့ကျမကလို့ဘိုးဘရိတ်သားမှာနေမှာလို့အေးကောင်းတယ်ကောင်းတယ်သွားနေသွားနေတယ်ဆိုပြီးတော့သူဆုံးသွားသူဆုံးပြီး6လနေတော့အဖေကဒီကိုရောက်လာတယ်ရောက်လာပြီးအဖေကဒီမှာ10ရက်လောက်တစ်ပတ်လောက်လဲနေလဲနေရောအဖိုးကြီးကလာကြည့်တယ်အိမ်မက်ထဲမှာပေါ့နော်အဖေကလေမင်းဟဲ့အဖိုးကြီးလို့အဖိုးကြီးလို့ကျမရှင်းကိုရှင်းကိုပြောထားတဲ့အတိုင်းလို့ကျမဒီမှာနေတယ်နော်လို့ပြောလဲပြောလိုက်ကလေးအဖိုးကြီးကလေခေါင်းလေးနှိမ့်ပြီးတော့လက်ကလေးနောက်ပြေးပြီးတော့ပြန်ပြီးဒီကနေပြီးတော့ဟိုးပြန်ထွက်သွားတယ်တားလေးတွေလိမ်မာဖို့ပါမိဘကိုတိတတ်ဖို့ပါပဲဟုတ်ကဲ့ပါနော်မသေးခင်လေးကြွရတာလေဟုတ်ကဲ့ပါခွာအကျိုးကတေသွားမှဓာတ်ပုံမီလွန်းတယ်လို့ပို့ပဲလေဟုတ်လားသူမိဘရှိကြုံဆုံးမိမိဘရိုးတည်တည်လေးနဲ့တိတက်ဖို့ပါပါဒီမှာလာလောက်တာတော့စဒီဘိုးဘွားရိတာစဆောင်နေရပေါ့ငါးနှစ်လောက်တော့ရှိပြီဒါပေမဲ့ဒီအဖိုးဘွားတွေကလာတာမယူလေတမီးလိုကပရာဟိတလောက်တာဆိုတော့ဟုတ်အားကြောင့်အဖိုးဘွားတွေဒီလိုလုပ်ပြီးတော့ဝမ်းလဲဝမ်းသာတယ်ဘိုးမင်္ဂလာပါခင်ဗျာမင်္ဂလာပါမင်္ဂလာပါအမ်တန်ကြည်နူးဝမ်းသာပါတယ်။ဒါမျိုးနဲ့တက္ကမလည်းမကြုံခဲ့ဘူးပေါ့။ခုနေ့ကပရမအူဆုံးအချိန်ချိန်ကြုံရတဲ့အတွက်ဝမ်းသာကြည်နူးပါတယ်အမ်တန်။ကို့မိဘတွေတပွဲပေါ့နော်။ကို့အမေတွေကိုမပြူစုရတဲ့အတွက်ဒီအဆောင်အဖွားတွေဒုက္ခရောက်တဲ့အဆောင်ကျမကျွေးလိုက်တာပါနော်ဒီကိုကို့အမေလိုမျိုးပေါ့ကို့အဖွားလိုမျိုးနဲ့အမျိုးလောက်ဖြစ်သွားတာပါဘာဘာလို့လေဘိုးဘွားတွေကိုလာရောက်ပြီးတော့
ดูแลดูแลกุลโยงตาดูตาไม่รู้ปวามาอาเตยาโยเชียแบบว่าดีอุปเทศเจริญกากรรมดูจาว่าดียานิมิวงาบาโยกาดูมิวรูมาดูจาว่าดีตานาโรปิติเลบานเนท่าปานไหนเนยาวจางยาวจำไม่แม่กองไม่แม่แม่แม่พิจาบาลีกวยตาลูบยาตาลูตาลูအဖိုးဖားရဲ့ဝေယဝိသရောကျမ်းမာရေရောသူရဲ့တကွေးတန်ရှင်းရမစအဲ့လိုဆောင်ရွက်ပေးရတာပါလေဒီဘိုးဘွားတွေကကြတော့ပြုစုမဲ့သူမရှိဘူးလေမရှိတဲ့ခါကြတော့ကျမတို့တက်နိုင်တဲ့ပညာလေးနဲ့လာပြီးတော့ဟိုကုသိုလ်ယူပေးရတဲ့အတွက်ကြောင့်မို့လို့ကျမလည်းအရန်ပီတိလည်းဖြစ်တယ်ကုသိုလ်လည်းရတယ်ပေါ့နော်စူပါဖစ်အစစ်မြအားစရာနေပြီးတော့လှူဒါန်းတဲ့နေ့လယ်စာလေးကိုပိတ်သက်တရားကြည်နေရင်းနဲ့ကျွန်တော်တို့မြင်တာလေးတွေပွားလို့ရပါတယ်ပြီးတော့တရင်ကျုပ်လည်းရောက်တော့မယ်ဆိုတော့အိမ်မှာရှိတဲ့ဖိုးဖွားမိဘတွေမမေ့ထားပါနဲ့ဒီ message လေးကအဓိကပေးချင်တာပါကောင်းမှုသည်ဒီကောင်းမှုသည်ဘုရားတပည့်တော်တို့ဘုရားတပည့်တော်တို့ဖွဲ့တော်သားဖွဲ့တော်သားအားလုံးအတွက်အားလုံးအတွက်ကောင်းသောကောင်းသောနိဗ္ဗာန်ဤနိဗ္ဗာန်ဤထောက်ပံ့ကောင်းများထောက်ပံ့ကောင်းများဖြစ်ပါစေသာဖြစ်ပါစေသာရှင်ဘုရားရှင်ဘုရားဒီမိဘတွေကတော့သူတို့အပေါ်မှာတော့တရိယာကြတယ်ပြောင်းခြင်းကြတယ်ဒါပေမဲ့စိတ်အားငယ်ကြတယ်ရောက်လာတဲ့အချိန်မှလည်းပဲသူတို့စိတ်အားငယ်စွာနဲ့ပဲဒီကိုရောက်လာကြတယ်ပေါ့စနဒီ 1GW ထပ်ရဘိုးဘွားရိတ်တာရန်ကုန်ကြည်စုဌာနကိုလာရောက်ပြီးတော့အဖိုးဘွားတွေခိုးလုံနေတယ်ဆိုလို့ရှိရင်တော့အသက်60နှစ်မှအထက်ဖြစ်ရမယ်ပြီးရင်ပတ်စိုးပုံတစ်ပုံပါရမယ်သူတို့ရဲ့ဖိုးစစ်ပုံတစ်ပုံပါရမယ်ပြီးရင်ရက်ွက်ထောက်ခံစားသို့မဟုတ်ဒီရဲစခန်းထောက်ခံစားအဲ့ဒီအစရှိသည့်အချက်လက်များကိုပါတယ်ဆိုလို့ရှိရင်တော့သူတို့အဝတ်36တစ်ခုနဲ့ပဲဒီကြောင်းတိုက်ကိုလာရောက်ပြီးတော့ခိုးလုံလို့ရပါတယ်ဥစဉ်တို့ဒီမှာဆိုလို့ရှိရင်သူတို့ရောက်လာတာနဲ့အင်ကြီးအဝယ်စားဒီဆောင်ချင်အောင်ကောင်းအစရှိသည်များကိုဥစဉ်တို့ဒီကနေပြီးတော့အကုန်လုံးဖြည့်ဆည်းပေးပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ရဲ့အလူလေးရတော့တနေ့တာမုံမြတ်တဲ့အလူလေးရတော့ဒီဩစတြေးလျနိုင်ငံတို့စူပါဖစ်အစစ်မြင့်အားစရာနေပြီးတော့ဒီ 1GW ဘောဘွားရေးတာမှာလာရောက်ပြီးတော့ရန်ကုန်မှာရှိပါတယ်လာရောက်ပြီးတော့မနေ့စာရညလေစာရညစာအပြင်ကိုသူတို့တနေ့တာလုံးသုံးဆွဲဖို့ရမယ်ကျွန်တော်တို့စူပါဖစ်အစစ်မြင့်အားစေးကိုလည်းဒီမှာလူလန်းခဲ့ပါတယ်ခင်ဗျာအဲ့တော့အခုမကြခင်ချိန်တွင်းမှာလည်းကျွန်တော်တို့ဗတင်းချုပ်ခါတမန်ကိုရောက်ရှိတော့မယ်ဆိုတော့လူတိုင်းမှာဘာလေးတွေရေးကြည့်လဲဆိုတော့အထူးသဖြင့်အသက်ကြီးတဲ့အဖိုးဖွားတွေဖေမေတွေပဲဖြစ်ဖြစ်တရားလေးတွေထုံနိုင်မှုကျမ်းမာပြီးတော့ပျော်ရွှင်တဲ့နေ့ကိုဖြတ်သန်းမှုအတွက်ကျွန်တော်ကျမ်းမာရေးရလဲအရေးကြီးပါတယ်အဲ့တော့လာမယ့်မကြခင်ချိန်တွင်းမှာဗတင်းချုပ်ခါတမန်မှာမိသားစုတိုင်းကျမ်းမာပါစေအဖိုးဖွားတိုင်းလည်းကျမ်းမာပါစေကျမ်းမာပျော်ရွှင်တဲ့နေ့ရဲ့ပေါင်းများစွာကိုဖြတ်သန်းနိုင်ပါစေလို့ကျွန်တော်တို့စူပါဖစ်အစစ်မြင့်အားစေးအဖွဲ့ကြီးကနေပြီးတော့ဝန်ထမ်းတွေအားလုံးကနေပြီးတော့ထပ်မံပြီးတော့စုမုံကောင်းလေးတောင်းပေးပါရခင်ဗျာ။လှပသောနေပေါင်းများစွာကိုကျမ်းမာစွာနဲ့ဖျက်သန်းနိုင်ပါစေခင်ဗျာ။ Cfirm Caring for Wellbeing